띠 있고 내띠고 내띠고 나쇠 소장 내띠고 나쇠 내띠고 나배 내띠고 나배 나무쇠 나무쇠 다배 네반 피도디 다배 네반 피도디 네반가 배배도 하시아니도 신놈이야 나로 소들아 네띠 မျက်စီကဟို တ္တဝါ ဖြစ်သွားတယ် လူ ဖြစ်သွား နိ တ္တ နိဒီဝါ အဲ့ဒါကိုကို စင်္သာတိဗုဒ္ဓရာက ဒီ သာသနာမှာ အကိုကြီး သူက အကြီးဆုံး သူ့ကို ဘုန်းကြီးတွေက ယဟန်တွေက တိဗ္ဗံဟန်တွေက အကိုကြီးလို့ သဘောထားတယ် အကိုကြီး သူ့ နောက်က 900 ပါတာ နဲတာမဟုတ်ဘူး ကို မျက်စီကို ဘယ်လို ကျွမ်းနေရော မျက်စီကို ငါပဲ အဲ့လိုငါမဆွဲငါမဆွဲဒါပဲနိဗ္ဗာန်ဖြစ်တော့သည်ဒါပဲနိဗ္ဗာန်ဖြစ်တော့သည်ရှင်သာတိပုဒ်ကလည်းဒါလည်းနိဗ္ဗာန်ပို့လိုက်တာဒါကြီးတော့မဆွဲဘူးလားဆွဲသလားဆွဲပါဘူးဒါကိုဆွဲတယ်ဟုတ်ကလားကိုဆွဲကိုဥပါဒံဟာဥပါဒနာပစ္စယသောဇံဥပါဒနာပစ္စယဘာရောဘာရောအဲ့ကဲဒါသိပါပဲ ဥပါဒံကြောင့်ကံဖြစ်တဲ့ကံကြောင့်ဘာဖြစ်ဆုံးကမ္မဖြစ်ရာမျက်စိဖြစ်ဥပါဒိန်ကရုပ်ခေါ်ဘာခေါ်ဥပါဒိန်ကရုပ်အဲကံကြောင့်ဖြစ်တဲ့မျက်စိဥပါဒိန်ကရုပ်ခေါ်ဘာခေါ်ဥပါဒိန်ကရုပ်အဲကံကြောင့်ဖြစ်တဲ့ရုပ်သောဇံကံကြောင့်ဖြစ်တဲ့ရုပ်အဲတော့မလို့ဆိုငါလုတ်တဲ့ရုပ်မှန်ငါကကုသိုလ်တွေလုတ်တယ်မို့လားအကုသိုလ်တွေလုတ်တယ်မို့လားသူကမျက်လုံးထောပေါင်းကိုမှမျက
မျက်စီကိုငါပဲမျက်စီကိုငါပဲငါမတွဲငါမတွဲဒါပဲနိဗ္ဗာန်ဖြစ်တော့သည်ဒါပဲနိဗ္ဗာန်ဖြစ်တော့သည်အဲသက္ခုဏဥပါတိတာမိသက္ခုဏဥပါတိတာမိသက္ခုနိတိတံဝိညာဏံသက္ခုနိတိတံဝိညာဏံနာဘုဒ္ဓတိနာဘုဒ္ဓတိအဲ့ဒါလေးကိုကိုယ်ကိုလည်းရေးလေးနဲ့ရေးတာအဲ့ဒါစာတတ်တယ်ဘယ်လိုရေးရလဲမှန်တိတယ်သက္ခုဏဘက်နဲ့ရေးပါမယ်အဲ့ရေးရပြီနာဥပဒိဋ္ဌာမိကြဘယ်လိုရေးမတော့အဲ့ဒါကဟောတာပဲစာလုံးနဲ့ရေးတာကစာဟုတ်ကဲ့လားအဲ့လိုသိတာကပရိယအဲ့လိုသိတာကြီးကတကယ်မဆွဲတော့ဘူးဆိုရင်ဘာဖြစ်သွားတော့ပฏิဝေဒဖြစ်သွားတယ်ဟုတ်ကဲ့သာသနာပါဗလားရှင်သာရိပုတ္တရာကြီးကဟိုကတည်းကြီးကလူဆွန်းနေတူးနေတဲ့တခါကြီးမဟုတ်လားပတိယအဲ့ဒါပြန်ပေါ်တာချက်ချင်းပြန်ပေါ်ရိပ်မိလားဘာတွေညာတွေတော့ပြီးတော့လောက်ကြဝေဘူးဆရာတော်ဆိုလဲအဲ့လိုမဆွဲဘဲနဲ့လုံးမှဖြစ်မှာဆွဲပြီးတော့အဲဒါကြဲကြည့်ရုံဝေဘူးသားမဟုတ်လားမှန်ပါဗျာကြည့်နေကြည့်နေမဆွဲပဲကြည့်နေမှာဖြစ်မှာဟုတ်ကဲ့လားမှန်ပါဗျာအဲအဲ့လိုလဲပြောပြမှာဒါမှလဲဟိုယောဂီတွေကမဆွဲတော့ဘူးမျက်စီကိုပဲငါမဆွဲမျက်စီကိုပဲငါမဆွဲဒါပဲနိဗ္ဗာန်ဖြစ်တော့သည်ဒါပဲနိဗ္ဗာန်ဖြစ်တော့သည်နားကိုလဲပဲငါမဆွဲနားကိုလဲပဲငါမဆွဲဒါပဲနိဗ္ဗာန်ဖြစ်တော်သည်ဒါပဲနိဗ္ဗာန်ဖြစ်တော်သည်ဘယ်နိဗ္ဗာန်လဲသာအဝေးကြီးသွားရှာနေရတယ်အဲ့တော့မဆွဲမှနိဗ္ဗာန်ဖြစ်တာမဆွဲတော့ဘာဖြစ်တော့ဥပါဒနာပစ္စယဥပါဒနာနိရောဓဘဝနိရောဓဗျာဘဝနိရောဓတခါတဲ့တန့်ကိုဖြစ်တဲ့တရားနဲ့စာပဋိယနဲ့ပฏิပပฏิဝိဒါနဲ့တန့်ပြီးဖြစ်သွားတယ်ကဲမျက်စီကိုပဲလူမဆွဲမျက်စီကိုပဲလူမဆွဲသူပဲနိဗ္ဗာန်ဖြစ်တော်သည်သူပဲနိဗ္ဗာန်ဖြစ်တော်သည်ဘာနိဗ္ဗာန်ရောက်လဲသူမဆွဲပဲနဲ့ຢາກဖြစ်အောင်မလားဖြစ်ပါဘူး။ကောင်းမလေးတွေရှိသေးလားရှိပါဘူး။ယောက်ျားလေးတွေကောရှိပါဘူး။မျက်စီကိုပဲလူမဆွဲမျက်စီကိုပဲလူမဆွဲသူပဲနိဗ္ဗာန်ဖြစ်တော်သည်သူပဲနိဗ္ဗာန်ဖြစ်တော်သည်ဘာဘာကဲ့သို့ရမလည်းရအောင်မလဲနိဗ္ဗာန်ကဘယ်ပါတော့ညာမှာတော့နဲ့မဆွဲလန်းတာက
ပရိစ္ဆေသမုပ္ပါဒ်ရှိသေးလားရှိပါပါအဲပရိစ္ဆေသမုပ္ပါဒ်ပြတ်သွားတာဟာပဲမဆွဲဘဲနေပါသေဟောကတေဂံနေနေပြီဘာတော့တေဂံနေပါတေဂံနေနေပါဘယ်တော့ဘာဆွဲပါမတော့ဒကာကြီးတော့မသေးသေးတော့သေးတော့ကဘယ်နဲ့လုံးမလားဆွဲပြီးသေးရင်ဘာဖြစ်မှာတော့ဆွဲပြီးသေးတော့ငရဲဖြစ်သွားတာပေါ့မဆွဲဘဲသေးတော့ဘယ်ဖြစ်သွားတော့ဆွဲတယ်မဆွဲဘူးဆိုတာဘယ်လိုဟာတော့ဆိုတော့ဒီကိုယ်စိတ်ခဲမှာကိုယ်နေကိုယ်မှာပဲရှိကိုယ်ဆွဲတယ်လို့ဆိုရင်ကိုယ်ပဲငရဲပဲကြကိုယ်မဆွဲဘူးဆိုရင်ဘယ်သူနိဗ္ဗာန်ရောက်မှာတော့ကဲတရားတွေကတော့ထွက်လေဝင်လေတော့ရှိပါရဲ့ဆွဲနေတယ်ဆိုဘယ်သူနိဗ္ဗာန်ရောက်မှာတော့အဲမဆွဲဘဲနေမှာပါတယ်တော့နာဥပဒေတာမူတဲ့စက်ခုံတစ်လုံးနဲ့တစ်လုံးနဲ့တစ်လုံးနဲ့ရှင်သာရိပုတ္တရာဟောတာစက်ခုံစွာရေဓမာစက်ခုံစွာပါတိတော့ဘာတစ္စာတော့ဒုက္ခတစ္စာဟောမှာမျက်စိကြီးနေတော့ရှိတာသွားမနေရဘူးလားဒီခံကြီးတွေသွားရသေးလားသွားရပါဗျာကလေးခံကြီးငြိမ်တော့ငြိမ်တာပါတော့တန်တိလည်းဟာငြိမ်တဲ့လူတွေငြိမ်ရလားအဲလူတွေဆိုပြီးဟိုကြည့်ဒီကြည့်ဘာကြည့်အများကြီးမကြည့်ဘူးလားအဲ့ဒါလူတွေလူတွေမကြည့်ဘူးဆိုတော့ကြည့်ရပြသေးလားအဲလူတွေဆိုရင်လည်းဥပါဒံပဲမျက်စိကိုပဲလူတွေသွဲလူတွေသွဲလူပဲငရဲဖြစ်တော်သည်လူပဲငရဲဖြစ်တော်သည်အဲမျက်စိကိုလူပဲသားလေးတွေတမီးလေးတွေနဲ့ဒီလိုအောက်မဲ့ပြီးတေးသွားတော့ဟောပြည့်ကြကြီးမဖြစ်ဘူးလားဖြစ်သလားဖြစ်ပါဘူးပြည့်ကြကငရဲလားဘာတော့လူလားသူကတိလားပြည့်ကြဆိုတာပြည့်ပါဘူးအဲသူလည်းတမီးရဲ့ပဲနိစ္စကောင်ဒုက္ခကောင်ဒါတွေမသိဘူးလို့သိအောင်လုပ်ရပါတယ်ဆိုမှမျက်စီကြီးတကယ်မှအဲတကယ်လုံးတကယ်လူတကယ်ထူတောင်းတကယ်မျက်စီကြီးရတကယ်မျက်စီကြီးရတော့တကယ်မျက်စီကြီးရဘာတွေမြင်တော့သက္ကုဏရူပံဒိဋ္ဌဝါသောဇံသက္ကုဏရူပံဒိဋ္ဌဝါမနာပံမနာပံအမနာပံအမနာပံဒါပဲတော့မြင်တာပဲမဟုတ်လားမျက်စီကဘာမြင်တော့မနာပအမနာပမြင်တယ်မျက်စီကဘာမြင်တော့မနာပကဘာတော့လောဘမနာပကဘာတော့အမနာပကဘာတော့အဲ့ဒါမဖြစ်ဘူးဆိုရင်ဘာတော့ဟာမောဟကလည်းဖြစ်သေးတယ်မသိရင်မသိရင်ဘာတော့အဲ့ဒါဣန္ဒြိယဘာဝနာပထမတန်းဖြစ်တဲ့ဟာအနုတ္တရဣန္ဒြိယဘာဝနာရယ်ဘာတဲ့တော့အနုတ္တရဣန္ဒြိယဘာဝနာအမြတ်ဆုံးဖြစ်တဲ့ဣန္ဒြိယကမ္မထံလေဟုတ်ကဲ့လားမှန်ပါဗျာအဲအနုတ္တရဣန္ဒြိယအဲလိုလုပ်နိုင်မှာဘုန်းကြီးတွေရောအဲလိုလုပ်နိုင်မှာလူတွေရောအဲလိုယူနိုင်မှာဒါမှလို့ရှင်တကားတဲ့ဆုံးခံတဲ့တပိတ်ကြီးနဲ့ကလည်းလူတွေတော့စွဲလောင်းတဲ့လူတွေကလည်းလူတွေတော့စွဲမျက်စီကိုပဲလူတွေသွဲမျက်စီကိုပဲလူတွေသွဲသူပဲတန်တရားဖြစ်တော်သည်သူပဲတန်တရားဖြစ်တော်သည်ပရိစ္ဆေသမုပ္ပါဒ်ဖြစ်တော်သည်ပရိစ္ဆေသမုပ္ပါဒ်ဖြစ်တော်သည်နာမရူပဖြစ်เสียပါပါမျက်စီမပါဘူးလားပါပါတယ်အဲ့လိုကြည့်ရမှာအဲ့လိုကြည့်ရမှာဟုတ်ဟုတ်ဖြစ်ပြည့်ဆိုတာတွေကအဲ့လိုကိုကြည့်မှလူမဟုတ်တာတွေကိုကြည့်မှအဲ့လိုကြည့်မှအစွဲလမ်းမရှိမှအဲ့တော့လူကြီးလှုပ်ရှိနေပြီးတော့ပြည့်ပြည့်လှုပ်နေလည်းမဖြစ်သေးဘူးအဲ့လိုကိုလှုပ်မှမျက်တော့မကပ်ဘူးလားပါပါပါဘုရားဘုရားခါတာတော့နာယုတ်ကနာယုတ်တလိုင်းနာရူပံသောဇံရူပံဝေဒနာဝေဒနာဒါတွေပါတယ်တော့အဲ့ဒါတွေကိုဖြစ်နေရမယ်လူတွေစိတ်တွေဘာတွေရောက်ကြတယ်မင်းမတွေမလုပ်ရဘူးတခါတည်းကိုပြီးသွားတယ်ညာငါညာငါဒုဟိတ်ညာတိဟိတ်ညာဟုတ်ကဲ့လားမှန်ပါဗျာညာအလုံးလှင်ရတယ်
တကယ်မျက်စိဟာမဆွဲလန်းလဲဆိုတကယ်ကိုမဆွဲလန်းမှာဒါမှညာဖြစ်တယ်မဆွဲလန်းသလိုလိုခုဘယ်နဲ့နေတော့ဆွဲလန်းသလိုလိုဘယ်လိုနေတော့ကောက်ကိုမဲကြည့်လားမျက်စိကိုဆွဲလန်းသလားမဆွဲလန်းဘူးလားအဲဟုတ်ကလားကိုကိုပြောပါမျက်စိကိုဆွဲလန်းသလားမဆွဲလန်းဘူးလားအာဆွဲလန်းနေဘယ်နဲ့လို့သက်ခုံနာဥပါတိတာမိဆိုတဲ့တရားနဲ့ဘယ်ကြိုက်လို့မတော့ကိုကပထမတန်းဟောနေတာအနာဂံယဟနာပြောင်းဟောနေတယ်ဘာပြောင်းတကယ်လို့မဆွဲလန်းဘူးဆိုရင်ဘာဖြစ်မှာတော့ပထမတန်းနာဥပါတိတာမိပြတ်သွားပြီအဲ့ဒါဂရုစိုက်ပါတရားယုံလေးနာယုံလေးတွေမဟုတ်ဘူးပထမတန်းအပြတ်တွေတာแต่สักขงโหลละติเหรอล่ะไม่ติหูล่ะไม่ติครับอะยังว่าไม่ติหูสักขงงาโหลเว้ยอยากจะเว้ยไม่มาเว้ยทีโหลเว้ยไม่เคยตื่นท่าได้ไม่ติหูล่ะติดล่ะไม่ติครับถ้าบาอติร้องอัญญาณสริยาบาเลยร้องอัญญาณสริยาอัญญาณสริยาคือโมหะอวิชชาเว้ยอวิชชาปิเสียบาร้องเออโหลปริศาสมุเนี่ยตั้วๆไก่อ่ะดิအညာနာသတိရခေါ်တယ်စက္ခုမဆွဲတော့ဘူးဟာမြင်မင်းနဲ့မြင်တာတိုင်းတိုင်းထားတယ်ညာနာသတိရဒိဋ္ဌေဒိဋ္ဌမတ္တံလေပါတယ်တော့ဒိဋ္ဌေဒိဋ္ဌမတ္တံအဲမြင်တာမြင်တာပဲဘယ်သူမြင်တော့ပြောစမ်းကဲလူကမြင်သလားငါကမြင်သလားမှန်ပါပါဘယ်သူကမြင်တာတော့တက္ကဝကအဲတက္ကဝမြင်တယ်ဆိုတော့မမှန်ဘူးလားမှန်လားမှန်ပါပါအဲ့ဒါမှတမာဒိဋ္ဌိဖြစ်တာပေါ့မဇ္ဈိမသက္ခူကမြင်တာကိုလူကမြင်တယ်မိမတွေကမြင်တယ်ယောက်ျားတွေကမြင်တယ်လည်းမဆိုဘူးလားဆိုပါရဲ့ဘုရားထောတာပါတော့အမမိစ္ဆာဒိဋ္ဌိထောတာပါတော့မိစ္ဆာဒိဋ္ဌိအဝိဇ္ဇာကတ္တခောဘိက္ခဝေမိစ္ဆာကတ္တခောဘိက္ခဝေမိစ္ဆာဒိဋ္ဌိဘဟောတိမိစ္ဆာဒိဋ္ဌိဘဟောတိသာကဒီတိုင်းဒါကသာကဒီတိုင်းရှိတယ်အဲလူကအဲ့ဒီလိုဟိုဘက်ကြီးရဲ့လဲလဲနေတယ်သာဘက်ကိုမတည်ဘူးအဝိဇ္ဇာကတ္တခောဘိက္ခဝေအဝိဇ္ဇာကတ္တခောဘိက္ခဝေအဝိဇ္ဇတုနောအဝိဇ္ဇတုနောဒါချပြီလည်းမရပါဘူးရတာသောဇံအဝိဇ္ဇာကတ္တခောဘိက္ခဝေအဝိဇ္ဇတုနောမိစ္ဆာတသိတိကဲအဲ့ဒါဘယ်သူကပြောတာတော့အဲ့ဒါကဘုရားပြောတဲ့အဝိဇ္ဇာတော့ဘာပရိယတိကမရှိဘူးလားရှိသလားမရှိပါဘူးဘုရားမြတ်စွာဘုရားမရှိဘူးလားရှိသလားမရှိပါဘူးကဲဘိတ်ခွေလို့မခေါ်ဘူးလားခေါ်သလားမခေါ်ပါဘူးဘုရားရှိတယ်တဲ့တုတ်တော့ဘိဓမာလို့ရှိရင်ငါဘုရားရှိတယ်ပြောမပြခဲ့ဘူးလားပြခဲ့သလားမရှိပါဘူးဘုရားမရှိဘူးလားရှိသလားမရှိပါဘူးဘုရားအဝိဇ္ဇာရှိရင်ဘာရှိရောမရှိပါဘူးဘုရားအမျက်စီကိုငါဆွဲရင်ဘာရှိတော့အဝိဇ္ဇာရောရှိတယ်အမခေါင်းကြီးကဘယ်လိုခေါင်းကြီးတော့အဲပရိစ္ဆေသမုပ္ပါခေါင်းဘာခေါင်းပရိစ္ဆေသမုပ္ပါနံယုတ်မပါဘူးလားအဲ့လိုကအရင်သိရတယ်ဒါမှနံယုတ်ရောက်ပြီမှဟိုဖြစ်ပြက်ကရောက်တော့မှာပေါ့ကိုယ်ပဲမရောက်လဲသိဆောင်ပြပါဘူးအဲ့ဒီဥပါဒါနာမလုံနဲ့ဥပါဒါန်လုံလို့ရှိရင်တော့ဘုရားဟောတဲ့အတိုင်းဥပါဒါန်ကိုဂရုစိုက်ကိုယ်စိတ်ထဲမှာဥပါဒါန်ရှိသလားမရှိသလားဥပါဒါန်ရှိသလားမရှိသလားသောဇံဥပါဒါန်ရှိသလားမရှိသလားစဉ်းစားတာကတတ္တကစဉ်းစားတာကတတ္တကအဲဥပါဒါန်မရှိဘူးလားရှိသလားပြောစမ်းမမရှိအောင်နေမရှိကိုမရှိနဲ့တခါတဲ့သက်ခုံနာဥပါဒိတာမိသက်ခုံနာဥပါဒိတာမိဘသူဟောတာတော့ဘုရားဘုရားဘုရားမရှိဘူးလားရှိသလားရှိပါတယ်ဘုရားဘယ်ကိုစိတ်ကဘယ်လိုတော့အဲဟိုအတိတ်ကိုရှင်မသာရိပုတ္တရာဘုရားတို့လက်ခက်ကြည့်အောင်ပြန်ခါတဲ့2500အဲ့ဒီအတိုင်းနေလိုက်အဲ့ဒီကိန်းနေလိုက်ပြီးတော့အဲ့ဒီတရားအဲ့ဒီကိန်းထားလိုက်
ยงจีเจ็ดดีบ่เดี๋ยวนี้อ่ะโอ้พระชื่อว่าล่ะเออเดี๋ยวจะท้าไล่ท้าจอมเม็ดสีโอไม่ช่วยล้านแน่ลูกบรรดาขอตรงกูว่าอลุท้ายมาล่ะไอ้ห่าไม่มีเว้นเนี่ยมาล่ะอ๋อไอ้ห่าเม็ดสีโอငါလိုမဆွဲလန်းတော့ဆွဲလန်းတယ်ဆိုတာဒိဋ္ဌိနဲ့လောဘဒီနှစ်ခုစုတာကာမုပါဒံသောဇံကာမုပါဒံဒိဋ္ဌုပါဒံဒိဋ္ဌုပါဒံဒိဋ္ဌုကဘယ်သူရောဒိဋ္ဌိပါဒံဒိဋ္ဌိကဆွဲလန်းတာတဲ့ဘယ်သူကဆွဲလန်းတာလဲဒိဋ္ဌိကဆွဲလန်းတာဟုတ်ပါဘူးငါကဆွဲလန်းတာမဟုတ်ရမကြဘူးလို့အတုတဝါပုသုဇနောအတုတဝါပုသုဇနောရူပံအတ္တတော့သမုပ္ပတ္တိရူပံအတ္တတော့သမုပ္ပတ္တိသက္ခုဟာဘာတော့ယောက်အတ္တတော့ငါလို့မဆွဲဘူးလားဆွဲပါဗျာအဲအဲ့ငါလို့ဆွဲတယ်အခုကြားဘူးတဲ့လူကဘုဒ္ဓရာရှိတဲ့လူကသက္ခုကိုငါလို့ဆွဲဦးမလားဆွဲပါဗျာအတ္တတော့သောဇံအတ္တတော့အနေပြိလိုက်စမ်းသာဟုကဲကိုယ့်ဟာကိုယ်ပဲဂရုစိုက်ပါနာသမုပ္ပတ္တိနာသမုပ္ပတ္တိကျွရလားအဲ့နှခုနှခုရှိရတယ်အဲ့ဒါဓွားရမြတ်စွာဘုရားတရားဟောရင်နဲ့အနဲ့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 ဟောရတယ်အနဲ့အနဲ့နဲ့ဟောတာကိုအထာပတိတံဒီတာလို့ခေါ်တယ်အဲ့ဒီအထာပတိတံဒီတာဆိုတန်တန်တူရတယ်ပရမတ္ထဖြစ်ရတယ်အကြောင်းအကျိုးဖြစ်ရတယ်ပရိစ္ဆသမုပ္ပါတော်၎င်းပဋ္ဌာန်းတော်၎င်းဖြစ်ရတယ်အဲ့လိုပါမျိုးဟောတယ်ကြည့်မိလားအဲ့ဒါကိုဒီနီးလေးနီးနီးလေးပါနဲ့သိရတယ်ဒါမှအဋ္ဌပိဒံမိသာဓမ္မပဋိတံပိဒါဒီလိုဟိုကဟိုတုန်းကအဲ့ဒါပဋိတံပိဒါဖြစ်ခေါ်ဘာခေါ်အဲ့ဒီအဋ္ဌဒီစက်ခေါ်ထော်လိုက်လို့ရှိရင်ဒါငါလိုလဲဆွဲတယ်ငါမဟုတ်ဘူးလို့လဲဆွဲတယ်မဆွဲဘူးလားအနဲ့နဲ့နဲ့မဖြစ်မနေဘူးလားအဲ့ဒါသက်ခုံဆိုတာတခုခေါ်လိုက်တာနဲ့အနဲ့နဲ့နဲ့ဖြစ်ရတယ်ငါလိုလည်းဖြစ်ရတယ်ငါမဟုတ်ဘူးဆိုတော့လည်းဖြစ်ရတယ်အရိယာတွေကဘယ်လိုသိမှာတော့မဟုတ်ဘူးဆိုတာပါဘုသူဇင်းတွေကဘယ်လိုသိတယ်တော့မဟုတ်ဘူးအဲ့အဲ့လိုနဲ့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 ဖြစ်ရတယ်အဲ့လိုဖြစ်မှအဋ္ဌပတိတံမိတာအဲ့လိုအဋ္ဌပတိတံမိတာကိုအပြပါဒာနီဧဝံဓမ္မဒာနီသောဇံအပြပါဒာနီဧဝံဓမ္မဒာနီအဲ့ရအပြပါဒံเนี่ยမျက်စိကမြင်ဟဲ့လို့ဆိုလို့မြင်လာလားသူ့ဘာသူမြင်လားမြင်လားဘုရားအပြပါဒအဲ့လိုညာငါလည်းပေါ်ရသေးတယ်တော့မလို့အောင်မငါကခိုင်းလို့ငါကကြည့်လို့မြင်တယ်လို့လို့ဘာလို့လို့လဲမျက်စိဘသူကခိုင်းတုံးဘသူကမှလည်းမခံဒါနဲ့ပုထုဇဉ်ငါမျက်စိကငါကြည့်ခြင်းနဲ့ပေါ့ပွဲဘသူကြည့်ခြင်းတုံးကျောဇံအာမျက်စိကကြည့်နေဆိုပြီးတွားကြည့်ရလားငါကကြည့်နေဆိုပြီးကြည့်တာလားဟာကိုယ့်ဟာကိုယ်ကိုယ့်ဟာကိုယ်ကအဖြေကပေါ်ပြီးသားငါကြီးကရှိနေရအဲ့ဒါကြောင့်အတ္တတော့ငါဝွယ်အတ္တတော့ငါဝွယ်သက္ခုံမျက်စိကောသက္ခုံမျက်စိကောအတ္တတော့ငါဝွယ်အတ္တတော့ငါဝွယ်သမုပ္ပတိရှုဤသမုပ္ပတိရှုဤအဲ့ဒါပုထုဇဉ်ကလေးတွေအပြိုလူပြိုတွေပေါ့သူကြီးကတော့50 60ကျတော့ဘုရားတရားကလည်းကြောက်မှသွားတော့တက်ကိုအနတ္တတော်လို့ဒီလိုကြားဘူးတယ်ဟုတ်ကဲ့လားမှန်ပါဗျာကြားဘူးတော့ဘူးတခါတည်းကွယ်ဟိုကလေးတွေလို့ကြည့်ခြင်းလေးလားကြည့်ပါဘူးမျက်စိကဘယ်သူတော့အနတ္တဖြစ်သွားပြီအတ္တမဟုတ်ဘူးဆိုရင်ဘာတော့မှန်ပါဗျာအတ္တဆိုရင်ဘာတော့မှန်ပါဗျာကိုငါကိုကြီးဖြစ်ပါတယ်တရားဆိုငါကိုကြီးမရှိဘူးဆိုရင်ဘယ်ရောက်သွားတယ်အနတ္တဆိုဘယ်ရောက်သွားတယ်အဲ့အဲ့ညာကအဲ့လိုခွာတယ်ညာညာညာဟောယုံပြောယုံရှိကဖရာသက်ခုံဘိခဝေအနတ္တမဟုတ်ဘူးလားဟောသလားဟုတ်ပါဘူးခင်ဗျာအခုသိအောင်ဟောရမလားညာကအဲ့လိုကိုတို့မဟုတ်ဘူးလားမျက်စိကြီးကအတ္တလားအနတ္တလားကဲကိုထင်းနေတာဘာကြီးထင်းနေတော့ကဲသက်ခုံဘိခဝေအနတ္တသက္ခုံဘိက္ခုအနတ္တအတ္တအဘိဓါအတ္တအဘိဓါနိုင်တံသက္ခုံဘိက္ခုသက္ခုံအဘဒါယတံဝတေယအဘဒါယတံဝတေယနိဗ္ဗိသသက္ခုံ
လဘဲသာသာလဘဲသာသာဘုရားနင်တော့မစက်ကလို့ငါကစက်ကလားစက်ခုယူပနေရစက်ခုထားရင်အတူတူပဲပဲဘာသူတော့အဲ့ဝမေစက်ခုဟောတူအဲ့ဝမေစက်ခုဟောတူအဲ့ဝမေစက်ခုမာဟောတိတိအဲ့ဝမေစက်ခုမာဟောတိယတမသာကောပိတ်ဖွဲစက်ခုအနတ္တာယတမသာကောပိတ်ဖွဲစက်ခုအနတ္တာတတမအာဘာရာယတံဝတ္တတိမနာဘူးလားမျက်စိရကျင်းနေမထဲဘူးလားသွားမဖွဲရဘူးလားအဲ့ဒါဘာဘူးလို့အနတ္တာကိုခိုင်းလို့မရဘူးရလားဟဲ့မမုံနဲ့ဆိုရလားဟဲ့တိမ်မဝင်နဲ့ရလားအနတ္တာလည်းအတ္တမှမသိမှမသိပဲအဲ့လိုအတ္တအနတ္တာနှစ်ခုအနဲ့နဲ့နဲ့ရှိတယ်တဲ့စာဒီမှာဟုတ်လားအဲ့ဒီနဲ့နဲ့နဲ့အတ္တဝါရဟောတာကိုဒွါရတခုတည်းယူတာတော့စက်ခုငါပြည့်နေတယ်အဲ့လိုပြောတာအဲ့လိုပြောအဲ့ဒါတက္ကရာတိကအဲ့လိုပိုင်မဟုတ်ကလားတို့မလို့ရှင်မျက်စီမျက်စီနဲ့ပဲကိုယ်မျက်စီငါမျက်စီမေမွေးတဲ့မျက်စီဒုံနဲ့ထုံးပြီးတခါတည်းကံလေးပြတောင်းစာတို့ကမများဘူးလားအနိစ္စဒုက္ခကြီးအခုတော့အဲ့ဒီမျက်စီလေးကကောင်းနေတော့သွားကျင်သွားသားလေးပြန်ပါလေးပြန်ပါလေလို့ပတ်ဆံကလွယ်လွယ်ရအဲ့တော့အဟုတ်မှမမှတ်ဘူးလားမှတ်တလားမှန်ပါတယ်အဟုတ်မှတ်တာပါတော့အဟုတ်မှတ်တယ်အဟုတ်မှမှတ်ဘူးဒီလိုသိရသေးရသက္ကုဝိညာဏဘိက္ခဝေသက္ကုဝိညာဏဘိက္ခဝေအဲ့ဒါဖျားဝိုင်းဘိက္ခဝေလို့ဟောမှာပေါ့ဒီတော့သက္ကုဝိညာဏံဃပတိနာဥပတိဣတာမိနာဥပတိဣတာမိဥပတိဣတာမိလို့မနဲ့လုံးကြီးတင်တဲ့မနဲ့ဆိုအမယောဂခေါ်တယ်အမဆိုငါခေါ်တယ်သွားမှတိမ်မိစနဲ့လောက်ရတယ်ဟုတ်ကလားနောက်ပြီပါနောင်လို့ပြင်အမကအဟံဖြစ်သွားရောအဲ့ဖန်ဆင်းလိုက်တာတရားကြီးသွားမှန်တိမ်မိစာသောဇံသွားမှန်တိမ်မိစာတိမ်မိစာသိပါကြောင်းလေတိမ်မိစာသိပါကြောင်းသောပါတိမ်မိစာသိပါဆိုရင်ตาရေလုံးကြီးတင်သိရှိရတယ်စကသေးလို့နေပေးရတယ်ဒီဝဲနေပေးသောကြောင်းဒီဝဲနေပေးသောကြောင်းလိန်နဲ့ကိုလွတ်ရှိရကလိန်နဲ့ကိုလွတ်ရှိရလိန်ကတိပထမဦးတော်တော့ဖြင့်လိန်ကြီးကြီးသမင်းသိရင်လားအဲ့ဒါသိရင်လားအဲ့လိုကိုသိရတယ်ရုပ်တွက်ကိုတခါကလေးလေးလို့ကိုသိရတယ်ကာကြီးခါဝေးကိုဟုတ်ကလားဒီလိုမှတွက်တာနှုတ်တွက်တာသရာတတ်ရင်နှုတ်ဖို့သာသံသင်္ကြန်တတ်ရင်ရုပ်ပြော့သင်္ကြန်တတ်တော့ငါမဟုတ်ဘူးသူမဟုတ်ဘူးကတိတ်သွားတာဟိုးအဲ့ဒါကြောင့်ပြော့သွားဟုတ်ကလားအခုစက်ခုငါမဟုတ်ဘူးဆိုရင်နည်းနည်းပြော့သွားသောမရံကောင်းကောင်းထောင်းရခကြီးကော့တော့ကော့တော့ကောင်းလာတော့မျက်စိကိုဗာမှတ်လို့တော့မျက်စိငါမှတ်တဲ့နာမနာရောမှတ်ကြည့်မှတ်ကြရောပေါ့ဟုတ်ကလားနာဘယ်သူတွေတော့ကမ္မဇယုံနာဘာတွေတော့သက်ခုမျက်စိကဘာယုံတော့ကမ္မဇယုံဥပဒိဏကယုံထောဇံဥပဒိဏကယုံတဏှာဒိဋ္ဌိရောဒီကတော်ကံဒီအကျိုးကြီးဖြစ်ဖြစ်ယွတ်ကြီးဖြစ်ရွယ်ဥပဒံတို့ဤအသေးဘွားဖြစ်ကုန်တော့အဲ့လိုဒီမှာမျက်စိကဘာဘလို့စီးဘွားတော့ကဲသိသေးလားဥပဒံတို့ရဲ့အသေးဘွားဆိုတဏှာဒိဋ္ဌိတို့ရဲ့ဥစ္စာကြီးမဟုတ်လားငါငေါ့စာရဲ့ဥစ္စာကြီးအဲ့ဒါမျက်စိဖြစ်တယ်အဲ့လိုကမရသေးဘူးဖြားပြောင်းပါတဏှာဒိဋ္ဌိတော်သည်တဏှာဒိဋ္ဌိတော်သည်ကတော်ကံသည်ကတော်ကံသည်အကျိုးရည်ဖြစ်ဖြင့်ရွက်ကုန်သည်ဖြစ်၍ဥပါဒံတို့၏အစည်းအဝါဖြစ်ကုန်သောဥပါဒံတို့၏အစည်းအဝါဖြစ်ကုန်သောဓမ္မာနိတ္တတနိစ္စီဝသဘာဝဓမ္မာနိတ္တတနိစ္စီဝသဘာဝအဲသ
ตัตตาลีมะหอตัตตาลีมะหอชีวาลีมะหอกงนอตบอเตยารอดีชีวาลีมะหอกงนอตบอเตยารอดีตังโหซันติชีกงอีตังโหซันติชีกงอีเอรามาอชีเตยาบาเตยารงชีเตยาลูเรยอกจะเดมิมะเรโลขอเนียอชีเตยาล่ะครับอดิวสนะเตยาขอเดปัญญานามเอออขอสิเดหอกล่ะครับแกเตบีตัวนอกกะไล่ดีล่ะမရှိလို့လိုက်တာလားရှိလို့မလိုက်တာလားအဲမရှိဘူးနင်းတို့ကတယောက်တည်းသွားရမှာအဲ့ဒါတွေကိုအမပြမောင်ကြီးရဲ့အကိုကြီးရဲ့နဲ့ဘုသူအာကိုလို့ရသရောဒါကြောင့်အတ္တဟိအတ္တနာတော့ကိုယ့်အကိုဆရာရတယ်ဘာမှလို့ရှိရင်သွားပြီးခါတယ်တဏ္ဍဋိတိတော်ဒီဆောဇံတဏ္ဍဋိတိတော်ဒီကာယောကံဒီသူရိတိကာယောဒီပါရမီဒီမာကျော်အဲမာဒီမာသာဝါပါရမီဒီမာကျော်ဘုရားရှင်သာဝရန်ကြီးပြောတယ်အဲအဲ့လိုကြမှာနိဗ္ဗာန်ရောက်သွားတယ်နိဗ္ဗာန်ရောက်သွားဆိုတော့အဲ့လိုအစွဲလမ်းမရှိတာကိုခေါ်တယ်အစွဲလမ်းနာမရှိပါအစွဲလမ်းနာမရှိပါသူဟာနိဗ္ဗာန်ရောက်တည်းသူဟာနိဗ္ဗာန်ရောက်တည်းငါနိဗ္ဗာန်ရောက်ခြင်းတော့ဟိုဖို့တရားတော်ထိုင်ရတာနဲ့ဘုံကြီးတော်ဝေ့ရတာနဲ့ဘာနဲ့ကဲဖြစ်ဖြစ်မနေဘူးလားမနေပါဘူးသင်္ဏန်တော်တဲ့ရတာနဲ့မတက်ဘူးလားမတက်ပါဘူးအဲ့လိုဖြစ်ကုန်တယ်ကိုယ့်အကိုတော့ဘာမှလည်းမကြိုးစားဘူးမျက်စိကဘာရောက်တော့ကမ္မဇယုတ်သာဘာခေါ်တော့ဥပါဒိနကယုတ်အဲကမ္မဇယုတ်ကိုဥပါဒိနကယုတ်ခေါ်တယ်ဥပါဒိနကယုတ်ဥပါဒိနကဆိုမြန်မာလိုပြောစမ်းမာဆိုတယ်တဏှာဒိဋ္ဌိတော့ကတော့ကံတဏှာဒိဋ္ဌိပါမှာကံဖြစ်တယ်တဏှာဒိဋ္ဌိမပါရင်ကံဆိုသိရလားကာယကံဝစီကံမနောကံကံသာတိလားကာယကံဝစီကံမနောကံအဲ့ဒါအရင်ဒီဟောစေတနာကြီးတွားပြီးအဘိဓမ္မာကြီးတွားလို့လဲအဲ့ဒီကံနဲ့မရှိဘူးကံငိမ့်နေဆိုရင်ဘယ်ရောက်သွားလို့နိဗ္ဗာန်ပါပါအဲ့အဲ့လိုနိဗ္ဗာန်ကတရားကတခါလဲနို့နေမှတခါလဲရှိနေမှတော့မလို့နိဗ္ဗာန်မရှာရဘူးလားရှာရသလားနိဗ္ဗာန်နတ္ထိကေဟိမဂ္ဂိယတိတိမေခောအမေကသစ္စာတမာဒိဋ္ဌိနဲ့ရှားရတယ်။ဘာနဲ့ရှားရတော့တမာဒိဋ္ဌိနဲ့ရှားရတယ်။ဘာရတော့ငြိမ်းချမ်းသာရတမာဒိဋ္ဌိနဲ့ရှားဘာရတော့ဒါကြောင့်တမာဒိဋ္ဌိနဲ့ရှားမျက်စိကဘာသစ္စာတော့လိုခြင်းလေသလားမလိုခြင်းပါဘာသစ္စာတော့အဲအဲ့လိုတစ်ခါတည်းသွားသွားကိုဝင်းထဲမှာရောက်မနေဘူးလားအဲ့ဒါကိုပရိတ္တတာလို့ခေါ်ဘာလို့ခေါ်လဲပရိတ္တတာသစ္စာလေးပါးကိုသာရှားမိပြီးတော့လုံပြီးတော့အဲ့ဒါစွန့်လွတ်တဲ့သစ္စာလေးပါးကြီးကိုစွန့်လွတ်တဲ့စိတ်ရှိတာကိုပရိတ္တတာလို့ခေါ်တယ်ဘာခေါ်တော့ကဲနိဗ္ဗာန်ကြီးနိဗ္ဗာန်သိနေဘူးလားမျက်စီတွေဘာတွေမရှိတာနိဗ္ဗာန်လေမတွဲလန်းတာနိဗ္ဗာန်လေအဲ့ဒါကြီးကိုတခါတည်းစွန့်ထားတဲ့စိတ်ရှိရမယ်မဟုတ်ဘူးလားရှိလားမရှိဘူးလားကိုယ့်ဘာကိုယ်ဒီတိုင်းပရိတ္တတာသောစံပရိတ္တတာနိဗ္ဗာန်တော့စေလွတ်တော့စိတ်ရှိသည်ဖြစ်ရဲ့နိဗ္ဗာန်တော့စေလွတ်တော့စိတ်ရှိသည်ဖြစ်ရဲ့နိဗ္ဗာန်ဆိုနိရောဓတစ္ဆာအတွဲလန်းမရှိရဘူးပေါ့နိဗ္ဗာန်ဆိုဘာတော့ကိုယ်မျက်စိကြီးမဆွဲဘူးလားဆွဲသလားဆွဲပါပါခန္ဓာကိုယ်ကြီးရောဆွဲပါပါဆွဲနေတော့ခန္ဓာကိုယ်ကြီးကလည်းကာယပဲခန္ဓာကိုယ်ကြီးကဘာကြီးတော့ကာယလည်းဘာရုပ်တော့ဥပဒိဏကရုပ်ကာယလည်းဘာရုပ်တော့ဆိုလိုက်စမ်းအ내တဏှာဒိဋ္ဌိရောမာထားလိုက်ဦးသတ်ပါရဲ့ကိုကိုကိုကြီးကိုတဏှာဒိဋ္ဌိရတနာမဆွဲလန်းနဲ့အဲ့ဒါနိဗ္ဗာန်ရောက်ပြီ။ဒါမရှိဘူးလားရှိသလား။ရှိပါရဲ့။အဲအဲကိုကကိုမမလုပ်ခွင့်နဲ့တဏှာဒိဋ္ဌိပြီးတော့ဒါ
ဒကာဓမ္မကြီးတွေမသိဘူးလားသိပါပါတဏဘာဘူးလို့သိတော့ကိုယ်ကိုယ်ကိုကြည့်ပါကိုယ်ကိုယ်ကိုဒကာကြီးမသိဘူးလားသိပါပါဘယ်နှသွားကတော့အာဒကမာသွားကတာတဏဒိဋ္ဌိပါလို့ဆိုပါပဲတဏဒိဋ္ဌိဟောဒါကသူတကပြောတာမဟုတ်ဘူးဒါကဟိုတဘာဝကိုသိလို့ရှိရင်ဟိုဟာကိုသိတယ်တဏဒိဋ္ဌိပါလို့ဆိုဒကာကြီးကတ်သလားဟုတ်ပါဘူးတဏဒိဋ္ဌိမရှိရင်ကတ်အောင်မလားဟုတ်ပါဘူးအဲ့ဒါလို့သိစခြင်းပါလေလို့ဆိုမှဒီကဒကာကြီးကလည်းဒကမာကြီးဒကမာကြီးကလည်းဒကာကြီးနဲ့ဘယ်မှန်းနဲ့ဘယ်နဲ့လို့ခွာလို့ရမှာတော့တဏ္ဍိတိဆိုခွာလို့မရဘူးလားရလားအဲ့လိုကတ်တာဘယ်သူတော့ဒကာကြီးလားတဏ္ဍာတဏ္ဍာလားတဏ္ဍာမရှိတဲ့ဒကာကြီးကအောင်မလားဒိတိမရှိတဲ့ဒကမာကြီးကရောကိုကိုကိုဂယုဆိုင်ပါကိုကိုဘာရှိသတော့ခေါင်းငါတာဖြူတယ်တဏ္ဍဒိတိကမရှိဘူးလားရှိပါရဲ့60 70ရောက်တော့မှအနိစ္စကောင်ဒုက္ခကောင်ဘယ်သွားသွားကတ်တော့သောဇံတဏှာဒိဋ္ဌိတော်သည်သာသနာ့ဘုရားတော်ကိုသာသနာ့ဘုရားတော်ကိုသာသနာ့ဒီလိုသိမှာပေါ့သုံးမငါကဲငါကဆိုပြီးဒကာကြီးနာမသွားဘူးလားဟုတ်ပါဘူးအင်းအိဋ္ဌဒုက္ခကြီးဟိုကလည်းခေါင်းကလည်းဖြူဒီကလည်းပါတော့ခေါင်းအဲမရှိဘူးကြီးပြင်းနေပြီ60ကျော်ပြီ90ဒကာကြီးကလည်းခါကုန်းနေပြီပြီးတော့ညီလိုက်ကြတာလည်းမညီဘူးလားဟုတ်ပါဘူးဟောညီပါလေအဲ့ဒါဘယ်သူတွေတော့တဏှာဒိဋ္ဌိကဘာတော့ကိလေသာကံကဘာတော့ကံကဒုက္ခကာယကံဝစီကံမနောကံကဲအဲ့ဒါကြီးကဒကာကြီးဒကမာကြီးတော့သွားဖြစ်တယ်မဖြစ်ဘူးလားဖြစ်သလားအဲ့ဒါကမဖြစ်ဘူးစိတ်ကကိုကဒကာကြီးဒကမာကြီးတော့သွားဖြစ်တယ်ဘာဖြစ်တော့စိတ်ကပါအဲ့ဒီစိတ်မရှိရဘူးခေါ်တယ်ဘုရားရဟန္တာရိပ်မိပလားမှန်ပါဗျာဒိဋ္ဌိမရှိတဲ့ဟာသောတာပန်ခေါ်တယ်အဲ့ဒီတဏှာနဲ့တာကိုတဂရာကံခေါ်တယ်ဟမ်အခုတော့တခါတည်းအနိစ္စဒုက္ခတွေလွတ်လွတ်လောက်တာပဲမလောက်ဘူးလားလောက်သလားမှန်ပါဗျာနေရောညာရောမလောက်ဘူးလားလောက်သလားမှန်ပါဗျာသောဇံတဏှာဒိဋ္ဌိတော်သည်တဏှာဒိဋ္ဌိတော်သည်သာတော်ပန်သည်မျက်စိကဘာရုပ်တော့ဥပဒိဏကရုပ်ခေါ်တယ်ကဲငါမလုပ်ဘူးလားဟောကစက်ခုံနာဥပဒိယတာမိလို့ကွာဟောတယ်ဟောတာပဲလို့ဟောသောတာပန်ဒိဋ္ဌာမိအမိကငါမဟုတ်ဘူးမိကအမတာတရာကြီးကအမယောဂအမအဟံနဲ့ရှင်ဘာနဲ့ရှင်တော့အဲ့ဒီအဟံကိုမရှိရဘူးအိုင်မရှိရဘူးဟုတ်ကလားအိုင်နဲ့အင်းယူဟုတ်ကလားအင်းအင်းယူအိုင်နဲ့ယူမရှိရဘူးကတ္တရှိသေးလားမရှိပါဘူးကတ္တမရှိရင်ဒိဋ္ဌိရှိသေးလားမရှိပါဘူးလောဘကောမရှိပါဘူးဘောဟာကပရမနဲ့ဒဂါမတပရမမတဘူးဒဂါတက်လို့ရှိရင်ပရမတ်လွတ်တတ်တယ်ဟုတ်ကလားအဲ့ဒါဘသူဆုံးဆိုတာသိတယ်ဒါဒဂါကြီးလားဒဂမာကြီးလားဟုတ်ပါဘူးဘသူတွေတော့တဏှာဒိဋ္ဌိရှိလို့တဏှာဒိဋ္ဌိကိုဘယ်ညာနဲ့ပဲတော့သောတာပတ္တိဆိုသမာဒိဋ္ဌိသမာသင်္ကပ္ပနဲ့ပဲကဲသမာဒိဋ္ဌိယောက်ျားမင်းမရှိသေးလားသိတာလေးပါနာညုတ်ရောသမာသင်္ကပ္ပတာရောရှိသေးလားရှိပါဘူးဝင်ထဲမှာသမာဓိတိသမာသင်္ကပ္ပရှင်ဟောဒိဋ္ဌိနဲ့တဏှာရှိသေးလားရှိပါပါအဲဒီမက္ကကမက္ကတစ္စာ
โหตนาทิฏฐิก็บาติสารองขันธาโกจิก็บาติสารองกะติเหรอล่ะไม่ติหูอะไรอยากจำไม่มาหรอกติเหรออติไม่ล้วหูล่ะล้วรอตนาทิฏฐิผิดตาบ่ไม่ล้วรอผิดอุ้มล่ะบดุก็ไม่ล้วตรงตมาทิฏฐิโหไม่ตาทิฏฐิก็ถ้าจังอวิชชากตัตตะขอภิกขเวอวิชชากตัตตะขอภิกขเวอวิชชาตุโนอวิชชาตุโนมิจฉาทิฏฐิปโหติมิจฉาทิฏฐิปโหติเอ้ออวิชชาตุอวิชชาก็เอ้อหลุดละอวิชชาชื่อโดยเพียงมิจฉาทิฏฐิขึ้นเด้ตูเรงาริราขึ้นเลยบาตูเรงาริราขึ้นเลยบามิจฉาทิฏฐิขึ้นตรีมิจฉาทิฏฐิขึ้นตรีမိမယောက်ျားဖြစ်လေပါမိမယောက်ျားဖြစ်လေပါအဝိဇ္ဇာဟာဖြစ်သတည်းအဝိဇ္ဇာဟာဖြစ်သတည်းဟာအဝိဇ္ဇာမျိုးမိမယောက်ျားမဖြစ်ဘူးတဲ့အဲ့လိုကြီးထိုင်နေတယ်တဲ့ဒါဘာဖြစ်တော့တဏှာဒိဋ္ဌိဖြစ်သေးလားဖြစ်ပါဘူးဗျာတဏှာဒိဋ္ဌိမဖြစ်ဘာဖြစ်တော့ပထမဆုံးဖြစ်လို့ဖြစ်မှလည်းမသိဘူးကိုယ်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 ခရီးဆိုင်လည်းဖြစ်ရင်တကယ်လည်းပထမဆုံးဖြစ်သွားကြတာဒီတော့ဟိုမျက်စိကြီးကပိုရောက်မြတ်ကြီးကြီးကပဲရောက်ဟိုရောက်ဗျာဒကမာကြီးစီရောက်ဒကာကြီးစီရောက်မရောက်ဘူးလားတလေးစီရောက်ခွေးစီရောက်မရောက်ဘူးလားဆန်းစီရောက်မိခင်တက်တာကြီးစီရောက်မရောက်ဘူးလားစိတ်တွေကအဲ့ဒါဘာတွေတော့အဝိဇ္ဇာတူတော့ဘာတွေတော့အဝိဇ္ဇာအဝိဇ္ဇာပြည့်စရာအဝိဇ္ဇာပြည့်စရာအဲတရားကအဲ့လိုရှိတယ်တရားကရှိပေနဲ့တရားကလွတ်မေ့မဟုတ်လားအခုမြင်တာဘယ်လိုလဲစက္ခုဝိညာဉ်မှာမျက်စိနဲ့မြင်တာနဲ့တခြားစီလင်းမှမြင်တာဟုတ်ကလားဟုတ်ပါဘူးဗျာအဲ့လိုပြီးစက္ခုမှာပေါ့သက္ကုဝိညာဏနာဥပါတိဟိတာမိသက္ကုဝိညာဏနာဥပါတိဟိတာမိသက္ကုဝိညာဏနေတိတံဝိညာဏံသက္ကုဝိညာဏနေတိတံဝိညာဏံသက္ကုဝိညာဏကမြင်တဲ့ဟာမူလားသက္ကုဝိညာဏကဘာတော့မြင်တယ်မြင်တာကိုမှီးပြီးတော့ဒီပင်ဟာဘာဖြစ်တော့ပြောစမ်းသက္ခုဝိညာဏနေတိတံသက္ခုဝိညာဏနေတိတံသောတဝိညာဏနေတိတံသောတဝိညာဏနေတိတံအဲ့ဖွေးမှလို့ထိုးလိုက်တာမကြောက်ဘူးလားကြားသလားကြားတော့ဘာဖြစ်သွားတော့အမနာပါဖြစ်သွားတယ်သက္ခုနာဒုပါတိတော့အဲ့လိုဣန္ဒြိယကလည်းတရားဆိုတာဟိုဟာနဲ့ဒီဟာနဲ့တွဲစပ်မှတ်ရတယ်အခုတော့တစ်ခုလည်းမဲ့ဟိုတစ်ခုလည်းမဲ့แต่ญาติในนั้นบาผิดตรงပြောซ้ําอมนาปะอมนาปะผิดแต่อุปคาแลผิดเลยหอกล่ะครับหัวก็อุปคาผิดว่าอนิจจติงกตังอนิจจติงกตังเอตังมนาปังอนิจจมนาปังอนิจจติงกตังอนิจจติงกตังปฏิจจสมุปปานังปฏิจจสมุปปานังเออไอ้รู้ที่อ่ะเนี่ยอ๋อจ้ะมนาปะหาปฏิจจสมุปปานาอยู่เว้ยมนาปะวาโรอมนาปะยี่อ่ะบาญีโรดกาญีเนี่ยดกมาญีเนี่ยตั้วพี่เอาว่ามนาปะราบาญีโรแกปฏิสัตตมุปะหลุตีได้ล่ะไม่ตีတော့ยายไม่มาဖြစ်ပြီးแกคว่ําไหนควานไหนนี่ล่ะตีราတော့ไม่คว่ําไหนหูงาต้าเลยไม่เช็ดไหนတော့กูกว่าဆိုပြီးအလောင်းကောင်းကြီးตั้วแพ้ပြီးတော့ดกาญีบาปุโลร้องซะတို့ငယ်ငယ်တုန်းကပဲတစ္ဆာထားခဲ့တယ်တဲ့ရိုးမြေကြောင်ပေါင်းပါမယ်လို့ဆိုတဲ့တစ္ဆာထားခဲ့တယ်တဲ့ရှစ်ကောငယ်ငယ်တုန်းကကလေးတုန်းကဆက်ကြောင်နဲ့မရခင်တုန်းကပေါ့သူ့ကိုမခွဲပါဘူးမခွာပါဘူးအရာရပြီးဟိုခွဲသွားမှလားဟိုအောင်ကောင်မေးတယ်မမေးဘူးလားမေးသလားဒကမာကြီးကိုလည်းမစိုးရင်ဘူးလားစိုးရင်သလားအဲ့ဒါအစိုးရင်ဆုံးပေါ့ယောက်ျားလေးခွဲသွားမှညွန်ကြောက်တော့မခွဲပါဘူးလားခွဲမှာမဟုတ်မခွဲပါဘူးလို့ပြောမှကြိုက်ပါဟိုဒီတော့ပြောမြကြပေါ့ပါမယ်လို့ဆိုဟိုခဲ့တယ်ရှင်းလူကြီးတွေသစ္စာနော်အခုလူတွေကတော့ဘယ်လိုဆိုဆိုပေါ့မှာဟုတ်ပါဘူးအဲ့ဒီရှင်းကြတားတယ်လေးခါရောက်ပြီရဲ့နာနာတဟိုအဝလူကောင်နာမှာမအေလူကောင်နာမှာဝိုင်းနေရတာငါတားတယ်မချက်နိုင်တော့ဘူးပွာလို့ဆိုတော့ဒီကမာကြီးကိုတခါတည်းตัวแค่ผู้ที่ตัญญาโลไอ้นี่แหละอเฟยไม่ตอบบ่สุดยอดแล้วไม่อยากอ๋อบาปุโลตรงซะ
အဲ့လိုငငယ်တော့ရိုးမြတ်ပေါ်မှာမယ်ဆိုတာအဲ့သူတာရတယ်သူမြေကြီးတဲ့ကြောက်အောင်ပေါင်းနေတော့တာမပေါင်းလားပေါင်းလားဘာဘူးတော့ပေါင်းတော့အဝိဇ္ဇာကတ္တသောပိခဝေအဲ့ဒီဟာလေးတွေလည်းရရမယ်သောဇံအဝိဇ္ဇာကတ္တသောပိခဝေအဝိဇ္ဇာကတ္တသောပိခဝေအဝိဇ္ဇာမိတ္တာတည်းကြည့်ဘောဝတိအဲ့ဒါကမ္မထမ်းနေကမ္မထမ်းလောက်နေပြီးတော့အဝိဇ္ဇာပြန်ဝင်ဓမ္မကြီးသွားမှရဗာကြီးမှရမဖြစ်ဘူးလားအဲ့ဒါအဝိဇ္ဇာဖြစ်ပြီးတော့အဝိဇ္ဇာလည်းကမ္မထမ်းလို့ရတယ်တခါလဲချက်ချင်းတရားကိုညံကောင်းလို့ရှိရင်အခုတထိုင်နေတဲ့ပထမတန်းဖြစ်သွားတယ်သုံးခုလေးခုတင်ထားတာမတင်ဘူးလားတင်တာလားအဲမျက်စိကဘာမျက်စိကြည့်ရောနာတူဆိုတော့မှန်တယ်လားမမှန်ဘူးလားအဲမျက်စိကမြင်တော့မျက်စိကဘာလို့တရုံမြင်တော့ကိုမျက်ခွက်ကြည့်သွားမှမြင်ဘူးလားမျက်ခွက်ကြည့်သွားမြင်ဘာဖြစ်သရုံမနာပဖြစ်သွားတယ်အဲ့ဒီမနာပဟာပဋိစ္စသမုပ္ပါဒ်လို့အနိစ္စသင်္ကတံဝင်ထဲမှာမနာပဖြစ်ပုံတော့ဝင်ထဲမှာဓမ္မကြီးမြင်သဘောကြဘုံမကြဘုံသိဆိုးမဆိုးဘုံသိခေါ်ရင်ဘာတော့အာမနာအဲ့ဒီအာမနာပါအနိစ္စသင်္ကတံအနိစ္စသင်္ကတံပဋိစ္စသမုပ္ပါဏံပဋိစ္စသမုပ္ပါဏံခယဓမ္မံဝရဓမ္မံခယဓမ္မံဝရဓမ္မံဝိယာကဓမ္မံဝိယာကဓမ္မံအဲ့ဒီဟာကအနိစ္စဓမ္မဖြစ်တယ်အဲ့ဒါကဥပတိပင်မှာပါတဲ့အနိစ္စဓမ္မဖြစ်တယ်အဲ့ဟိုမဟာဘုံနဲ့ဟိုဝိညာဉ်ကအနိစ္စဖြစ်အနိစ္စအနိစ္စဓမ္မသောဇံအနိစ္စအနိစ္စဓမ္မအဲ့လိုပြောရတယ်မာဘုံနဲ့ဝိညာဉ်ကဘာတော့အနိစ္စပါဘုရားအဲဥပတိပင်ရှိရဲ့အနိစ္စဟုတ်ကလားဒီဟာကအမနာပါကဥပတိပင်မဟုတ်ဘူးဟာဖြစ်ပြီးပြည့်သွားတာပဲမဟုတ်လားဥပတိပင်မရှိဘူးအဲ့လိုဥပတိပင်ရှိတဲ့တရားဥပတိပင်မရှိတဲ့တရားအဲ့လိုနှစ်ခုနှစ်ခုရှိရတယ်အဲ့ဒါအဋ္ဌပရိသမထခေါ်တဲ့အဲ့ဒါတွေကိုရောပြီးပြောထားမှာဩဒီလိုလဲသိရသေးတယ်ကိုဘာတော့ဒီလိုလဲအနိစ္စအနိစ္စဓမ္မပဋိစ္စသမုပ္ပါဒ်နဲ့ပြတ်တာဘာခေါ်တော့အနိစ္စဓမ္မပဋိစ္စသမုပ္ပါဒ်မပါဘဲနဲ့ဘုံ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 နဲ့ပြတ်တာဘာတော့အဲ့ဒါဥပ္ပတိပင်နဲ့ပြတ်တာကိုအနိစ္စဟုတ်ကဲ့လားပဋိစ္စသမုပ္ပါဒ်နဲ့ပြတ်တာကိုဓမ္မအနိစ္စဓမ္မအနိစ္စသင်္ကတံသင်္ကတာလည်းဟုတ်တယ်နော်အဲ့လိုဟာကိုအဲ့ဒီသင်္ကတာမဟုတ်ရင်ဟိုဟာကအသင်္ကတာဖြစ်မသွားဘူးလားပဋိစ္စသမုပ္ပါဒ်နဲ့ပြတ်တာကသင်္ကတာအဲ့ဒီသင်္ကတာမဟုတ်လို့ရင်ဟိုဟာကအသင်္ကတာမဟုတ်ဘူးလားအဲ့လိုညာနေညာနေကပထမနာအတင်္ကတကရောက်နေတယ်မရောက်ဘူးလားရောက်သလားရောက်ပါတယ်အနိစ္စတင်္ကတံအနိစ္စတင်္ကတံပရိစ္ဆသမုပ္ပါဏံပရိစ္ဆသမုပ္ပါဏံခရယဓမ္မဝရဓမ္မခရယဓမ္မဝရဓမ္မအဲ့ဒါဖြစ်ပြီးပြတ်တာဟာဥပတိပင်ဟိုဖြီးလဲလို့ဘင်ရဲလို့ဒီလိုမဟုတ်ဘူးဟုတ်ကဲ့လားဟောကပထမဒီဟာကပြညာမရောဘူးလားရောသလားယာကသွားပရိစ္ဆသမုပ္ပါဒ်ကပြညာရောတယ်ဟောကမရောတဲ့ပထမတက်ကဥပါသီရင်ကအနိစ္စအနိစ္စဓမ္မအဲ့လိုတရားနှလုံးနှစ်မျိုးနှစ်မျိုးသိရတယ်ရိပ်မိလားအဲ့ဒါတော်တော်ပြောရတယ်ကိုယ်ရပါလားနှစ်မျိုးပထမအနိစ္စနဲ့ပညာဟောရဲမဟုတ်ပဋိစ္စပဋိစ္စသမုပ္ပါဒ်အနိစ္စဒါမှဟောပါဠိကိုသမကံလည်းပါလေအဲ့ဒီဟာကများတကိုးကြည့်လိုက်တာများမိဆုလို့မလောင်ဘူးသမ္မာပါဒံဟုတ်ကလားအဲ့ဒါအနိစ္စသင်္ကတံပရိစ္ဆသမုပ္ပါဏံဒီကမျက်စိနဲ့ယူပါယုံကပရိစ္ဆသမုပ္ပါမြင်တာကဘာတော့အဲ့လိုနှစ်ခုကွဲရတယ်ပရိစ္ဆသမုပ္ပါပရိစ္ဆသမုပ္ပါဏံပထမလည်းအာရမဏသောဇံအာရမဏအာရမဏနာအာရမဏကပစ္စည်းအာရမဏဘာတော့ပစ္စည်းပါဗျာအာရမဏပစ္စည်းပစ္စယုတ်ပါအာရမဏပစ္စည်းပါဗျာမြင်နာကဘာတော့ပစ္စယုတ်ပါမြင်နာကဘာတော့ပစ္စယုတ်ပါမျက်စိကဘာတော့ဝတ္ထုဟုတ်ကဲ့လားဝတ္ထုကရှေ့ကရှိနေတယ်
အဲ့ဒါဝတ္ထုပုရိသတနိတယသောဇံဝတ္ထုပုရိသတနိတယအဋ္ဌိလည်းဖြစ်ကလေးအဲ့အကြီးလေးရှိနေလို့အဲ့မြင်သွားတယ်ဟုတ်ကဲ့လားဝတ္ထုပုရိသတနိတယဝတ္ထုပုရိသတနိတယပစ္စည်းပစ္စည်းကဓမျိုးတော့ပစ္စုပန်ကဓမျိုးတော့ဘဝံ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 ကုပိစေတာသောဇံသစ္စာဒေါသဝဇံသစ္စာဒေါသဝဇံပြီးမှစက္ခုဝိညာဉ်ဖြစ်တယ်သူကဥပတိပင်မှာဟောရလေဥပတိပင်မှာဥတီတဲ့မှာပါတာအဲ့ဒါလေဂရုစိုက်ရမယ်မြင်လို့ရှိရင်သံတိဆိုင်သံတိရဏဘုထောမနာပမနာပအဲ့ဒါသောဖြစ်သွားတယ်အမနာပအမနာပသောသောပထမသောကဒီဘွားဩတတမသောကဒုတိယအလေသောကနိဗ္ဗာန်မရမချင်းဆိုတာကသောတွေနည်းသေးလားဒီကာမတစ်ချက်ကာမတစ်ချက်မှာသွားသွားပြီးမလုံနဲ့လို့ဆိုတာရရလားမလုံနဲ့ဆိုလို့မရပါဘူးတဏ္ဍာဒိဋ္ဌိတို့ဒီကအတော်ကံကြီးရတယ်ကံနဲ့တဏ္ဍာဒိဋ္ဌိနဲ့မတူဘူးတဏ္ဍာကလုတ်ခင်တာသောဇံတဏ္ဍာလုတ်ခင်တာကံကလုတ်တော့တဏ္ဍာလုတ်တာຢາກကဖြစ်တာသာသာဖြစ်တာပါဖြစ်တာအဲဖြစ်တာကဝိပယ်ဒီလိုစိတ်ခဲမှာကိုစစ်စစ်ပေါ့ပေါ့သိသေးရတယ်လောက်ထင်တာပါတော့လောက်တာကပါတော့ကြာအဝိဇ္ဇာလေအဝိဇ္ဇာကကိလေသာဝဲမဟုတ်လားသင်္ခါရကကာမဝဲကြာဝိညာဏံရောက်မျက်စိနာကအဲလိုသိမှတခါလဲຢາກတော့တာကမရှိမှာပေါ့ຢາກတော့တာကူမရှိအောင်လုပ်နေတာအမှားတကမာကြီးတို့တကာကြီးတို့တေကမှာကွဲရမှာမဟုတ်ဘူးအခုကနေအဲ့လိုလောက်ထားတော့ခါရင်နိဗ္ဗာန်ရောက်ငါဘုမဟိုတကာကြီးတို့သွားဖြစ်လို့ငါသားတွေမကျက်နိုင်ဘူးသွားမလုပ်နဲ့ဟုတ်တယ်မို့လားဟုတ်ပါဘူးအဲ့ဒီဟာကအဲ့ဒီဥပတိပင်ပါတဲ့စိတ်ကဝတ္ထုပုရိသတာနိတယပစ္စည်းမဲ့ဝင်ရမယ်သင်္ခါရပစ္စယသောဇံသင်္ခါရပစ္စယဝိညာဏအဲ့ဒီပဋိတန်တေဝိညာဉ်ကဝတ္ထုပုရိသတာနိတယပစ္စည်းသောဇံဝတ္ထုပုရိသတာနိတယပစ္စည်းပစ္စည်းပစ္စည်းဥပ္ပါပစ္စည်းပစ္စည်းဥပ္ပါအဲ့ဒါကအကျိုးဖြစ်သွားတယ်ပဋိတန်တေစိတ်ဟုတ်ကဲ့လားအဲ့ဒါဥပတိပင်နဲ့သွားတယ်ဟုတ်ကဲ့လားအခုမနာပအမနာပကဘာနဲ့သွားရောဖြစ်ပြင်းနဲ့သွားတယ်ဥပတိပင်ကဘာပဲနဲ့သွားကြအနိစ္စဓမ္မပဋိစ္စသမုပ္ပါဏခေါ်တယ်ဟောကအနိစ္စအနိစ္စနှမျိုးကွဲလားအဲ့လိုကွဲမှဒီက၅တူတွေကလည်းကွဲတယ်ဟုတ်ကဲ့လားဒုမလို့ရှင်၅တူတွေကဒီလိုပညာတမာဒိဋ္ဌိကဒါဒီလိုမနိုင်နှဲလို့ရှိလို့ရှင်လိုက်လို့မကုန်တဏ္ဍာကိုမကုန်ဘူးခါလဲဟိုအပါကြီးမန္တာတုစัจ जा မင်းကြီးတရား36လောက်လဲတယ်ခါလဲဒီကလူလူပဲနဲ့လူပဲနဲ့လူစัจ जा မင်းကြီးတခါတဲ့အတင်ခဲ့တန်းဒီတော့တောင်းတမ်းမဟုတ်ဘူးကာမဂုဏ်လူကာမဂုဏ်နဲ့ဘယ်ကကာမဂုဏ်ကောင်းတုံးกว่าအမကြီးတွေမေးတာသတ္တမကြီးကောင်းပါလေခင်ဗျာဟာသတ္တမကြီးသွားသူသွားလို့ကျင်ဒီကဖရာလောင်းကိုပထမတန်းကိုပါရမီရပါပြီးတော့တိုင်းပြည်တော်ခွဲရတယ်အိုက်ရတယ်လောက်ပါဝါကြီးရအာမိမိရတယ်သာပထမတန်းနေပေါင်းကန်းအလွန်ထောစားပါပါလူတွေတော့လူတွေတော့ဘုရားတော်ဘုရားအဲ့ဒါကိုဆိုအမရတယ်ဘူးဓာတ်ရကောင်းတာပဲရှိသေးတော့တာရီနာရှိတယ်ဗျာသွားပြောနေကြဘောတွေရောဟုတ်လားသားစရာဆိုပြောရောက်တာဟောကြတာလည်းတော့ခွဲပေးရတယ်။တရားကို36လောက်လဲတယ်။သုံးကလေး6တန်းဘာတော့သုံးကလေး6တန်းလူရည်အတွက်နဲ့နတ်ရည်အတွက်ကတော့1000ပါ။ဟုတ်ကဲ့လား။နတ်ရည်အတွက်က1000ပါ။သုမာရည်က500 6တန်းသုမာရည်ဖြတ်လို့ရှိရင်တကတကမာရည်တို့တကကြီးတို့သေးသွားလို့ရှိရင်တော့အသက်6တန်းတောင်နေရမှာမပြည့်ရမကောင်းလည်းကောင်းတယ်လားနိဗ္ဗာန်ရောက်နေလားမရောက်ဘူးလားဘယ်ရောက်ဘူးအနိစ္စဒုက္ခတွေ
โคหารีเนี่ยเย็นนี่ล่ะเว้ยไม่รู้ล่ะตุ๊ตุ๊ไว้เนี่ยเอาละไว้วันปุ๊บซื้อซื้อเนี่ยไอ้โหลแพ้ๆนี่จ้ะล่ะ900นี่โหลไว้เนี่ยได้ยกจ้าก็เดียวแท้เอออวาเนี่ย900บะเนี่ยลงไม่ดองไอ้โหลวันล่ะวันนี้ปัดๆลงๆปุ๊บไอ้โหลลงอ่ะถ้ามาอกုံลงปี้ตัวมาโอ้อ่ะบาปมันเนี่ยมันไม่ดีหูเปาะปรามาตีแห่เอ้อล่ะมันไม่ปิดจริงมั้ยล่ะปิดจริงนะล่ะเอ้อล่ะยังเนี่ยละมันปิดมั้ยล่ะปิดมาล่ะนอนขึ้นมั้ยหาเนี่ยหาเปาะปราล่ะ900ยีเนี่ยเบนะโลไอ้ตะตรงเปาะปรามาเอ้อละเช็ดเสร็จอ่ะดิละเช็ดเสร็จแล้วคาแล้วปุ๊บๆปิดอ่ะดิด่าเว้ยคุณๆอวดดิซ่าดิเนี่ยတော်ကြကြတော့ကြတော့အဝိဓိစားရံညှိုးသွားဟာသူပြည့်စစ်ရသေးပြော့မရဲတဲ့ဘုံချီကျော်တာလည်းရောက်သွားတာပဲဘာရောက်သွားချီကျော်တာလည်းရောက်သွားဒီကဒုက္ခလည်းမဖြစ်ဘူးလားဖြစ်ပါတယ်ဒုက္ခကဘာဒုက္ခတော့အကုသိုလ်စိတ်တည်းလောဘမှုစိတ်ဘာစိတ်တော့လောဘမှုစိတ်ကမှကိလေသာဖြစ်တာပေါ့ဒိဋ္ဌိကတတံပြုတ်သောဆန်းလောဘမှုစိတ်ဖြစ်ပါလေမှာဒိဋ္ဌိကအဲ့ဒါနဲ့တွားပြီးတဲ့အဲ့လိုခံစားပြီးတော့အဲ့လိုငပြန်တလက်ပါတလက်တော့ဘုံလုံးတလက်ငပြန်တလက်ဆိုတာသိရလားသိပါပါဘူးဘယ်လိုလုံးပြောစမ်းမသိပါဘူးဘုံလုံးသိဘုံလုံးသိငါကပြန်တဲ့ဟာဒီဘုံလုံးသိပေါ်ရောက်တော့ဘုံလုံးပြန်နှိမ့်သွားတော့ရေးတဲ့နစ်သွားတယ်အာငါကအထက်ပေါ်ကနောက်တခါပြန်လာငါကအောက်ကအဲ့ဘုံလုံးတလက်ငပြန်တလက်လေအဲ့ဒီငရဲနဲ့အဲ့ဒီသူ့ပါနဲ့ကတော့ဒီကကြီးတော့ဘုံလုံးတလက်ငတန်တလက်အဲ့လိုနေတာပါပဲဟုတ်ကလားဒါကြောင့်အဲမျက်စီကိုမကျွဲလန်းနဲ့အဲ့ဒါကိုဆိုသက္ခုဏဥပါတိကာမိသက္ခုဏဥပါတိကာမိသက္ခုဏေတိတံဝိညာဏံသက္ခုဏေတိတံဝိညာဏံနာဘုဒ္ဓတိနာဘုဒ္ဓတိနာဘုဒ္ဓတိဆိုတာနိဗ္ဗာန်ခေါ်တာသိမိလားဥပါဒံမရှိသက္ခုဝိညာဏံနာဥပါတိတာမိသက္ခုဝိညာဏံနာဥပါတိတာမိသက္ခုဝိညာဏနေတိတံဝိညာဏံဝိညာဏနေတိတံဝိညာဏံနာဘောဓတိနာဘောဓတိနာဘောဓတိမဖြစ်လက်သာနိဗ္ဗာန်မယ်ကဲတော်ကြောင်းသောသာသနာ့